အခုဆိုရင်လက်တလုံးအနုပညာလှူရှားမှုပွဲအကြောင်းအရာခြေပြီးသွားပြီဆိုတော့ရုပ်ရှင်ဇာတ်ကားရိုက်ကွင်းကိုဆက်လက်ပြီးတော့ရှုစားရမှာပါ။ဒါရိုက်တာတားချင်းရိုက်ကိုရိုင်လေးရိုက်နိုင်လေးနိုင်လို့အညီပေးထားတဲ့ဗီဒီယိုဇာတ်ကားကိုကြည့်ရှုရမှာဖြစ်ပါတယ်။ဇာတ်ကားရဲ့ဖန်တီးမှုမှာပါဝင်ထားတဲ့တေးဥဆောင်နေရာဆိုရင်တော့တေးဥဆောင်မြင်းမြတ်နဲ့ရွှေသမီးတို့ပါဝင်ထားတာဖြစ်ပါတယ်။
ကျွန်တော်တို့အနုပညာမူကောင်းငယ်အဖွဲ့သားရဲ့အခုရောက်ရှိနေတာကတော့တင်ငန်းကျွန်းမှာရှိတဲ့ရှူတင်အိမ်ကိုရောက်ရှိနေတာပါဒီနေ့မှာတော့ဗီဒီယိုစကားတွေကိုစိုက်နေတက်တက်ပရိသတ်များအတွက်ဒါရိုက်တာတာကြီးဆိုင်ကူပုံဖော်နေတဲ့ဆိုင်လေးဆိုင်နိုင်လေးနိုင်ဆိုတဲ့စကားဆိုင်ကူပုံဖော်နေတဲ့ရှူတင်မိခင်အစစုံတက်ဆက်ပေးပါမယ်ဒီစကားမှာဆိုရင်တော့အဓိကသေးဦးဆံများဖြစ်ကြတဲ့မြင်းမြတ်နဲ
I mean, I do my family doing it. Don't do that. They were made to do a court of one. Do you done it? No, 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 ကိုယ်ကတော့ဒီစကားလေးကဒီရုပ်ရှင်နဲ့ပဲထဲမှာဖြစ်ပျက်နေတဲ့စကားမျိုးလေးပေါ့ထိုင်တာမိတော့ကသူကဟိုပရိုဂျူဆာရှာနေပြီးတော့ပတ်စံဆက်သိင်းနဲ့ကန်ထရာရလို့ရိုက်တယ်ပြီးတော့ပါချင်းနဲ့မင်းသားမင်းသမီးကမင်းသားခင်လိုင်းပေါ့သူကတော့ဇက်ပြက်ပြီးတော့သူကမင်းသားလုပ်ချင်လို့ဆိုပြီးတော့သူကထိုင်တာရှင်မှာတိတ်နေစေထည့်ပြီးတော့ရိုက်တယ်အဲသူနာမည်ကပြေတိုးပေါ့မင်းသမီးကတော့ရှုသမီးသူ့အမေ
things close, try to domesticate you, but you're an animal. Okay, good night, Nolu. ဒီစကားထဲမှာတော့ဒါမင်းသမီးယူယူနေကောင်မလေးပေါ့နော်ဒါမင်းဒါကိုထက်တာအမေပေါ့အဓိကတော့အမေရပို့ပြီးတော့မှဒီတရုတ်ဆောင်ပညာကိုယူသွတ်တယ်ပေါ့အဲ့အတွက်ကိုသမီးကိုလည်းဟိုအရန်ဖြစ်စေချင်တယ်ပေါ့နော်အဲတဲမှာလည်းညီမနာမည်ကိုရန်ရောပါလေလွန်းလွန်းလူးဆိုရက်ကောင်မလေးနေဟာနေတရုတ်ဆောင်ရတာပေါ့ဟုတ်အာဒီနေ့ကတော့ဒါဒီကားလေးကညီမတို့ဒါအပြင်မှာရိုက်ရတာများတယ်ပေါ့နော်ညီမတို့ဒါဒါရုပ်ရှင်ရိုက်တဲ့ဇင်းကြီးကပို့ပြီးတော့များတယ်ပေါ့နော်ဒါဒီအိမ်ဇင်းလေးရတာနေပါတယ်ဒါဖုန်းပြောတာလောက်လေးပဲပေါ့ဟုတ်ဟိုဒါနဲ့အကိုဆက်ဆက်သွားမဲ့လူပညာပတ်သက်ပြီးတော့ပြောပြပါလားအဲဆက်ဆက်သွားမဲ့လူပညာကတော့ကိုကမြန်မာနိုင်ငံပြည်ရဲ့အကယ်ဒမီဆုကိုလည်းရပြီလေအဲ့တော့ဟောလိဝုဒ်ကပြည်ရဲ့အော်စကာဆုကိုရအောင်ယူပြီးဟောလိဝုဒ်တွေထိုးပါဖို့အတွက်ကိုစဉ်းစားထားပါအဲဒီထဲမှာไตดาปอกษาบ่เนาะဟုတ်ဟိုจูซาနေတယ်จูซาတော့ဟိုโปรดิวเซอร์တွေကလည်းငွေเนเน่ပဲထုတ်ပေးတယ်ဗောเนาะโปรดิวเซอร์တွေเนี่ยပဲသူจုံနေရတော့အဲ့ဒီအပေါ်မှာအပြင်အားသူပစံပေးပြီးရိုက်တဲ့အတားတွေကိုခေါ်ပြီးတော့မဖြစ်ဖြစ်အောင်ဗောเนาะကာရကမဖြစ်ဖြစ်အောင်လို့จูซาပြီးရိုက်ကူးတယ်ไตดาဟာတာကာလေးဟုတ်ไตดาလေးပဲကမှာဆိုရင်တော့အနုပညာရှင်တဦးချင်းစီရဲ့အင်တာဗျူးတွေကြေးရမှာဖြစ်ပါတယ်။သူတို့ဘာလုပ်နေလဲဆိုတဲ့ကဏ္ဍနေပြီးတော့လက်တလုံးအနုပညာရှင်တွေရဲ့လှုပ်ရှားမှုတွေကိုလောင်းတို့တငယ်ချင်းတွေကမေးမြန်းထားတာရှိပါတယ်။ဘယ်အနုပညာရှင်တွေကသူတို့ရဲ့လှုပ်ရှားမှုတွေအကြောင်းကိုပြောပြထားလဲ။လက်တလုံးကတော့အခုဒီနေ့အတွက်အပါဝင်ပေါ့နော်။ဒီဟိုဒီကိုလေးထွက်ဖို့ပြင်ဆင်ရတဲ့ပိုင်းလေးရှိရပြီးတော့အဲရာသပန်3ရက်ခွေအတွက်လည်းကျွန်တော်တို့ recording ဝင်နေရတယ်။ပြီးတော့အပြင်ဒီ CDF fan တို့ Premier fan တို့အတွက်မှာဒီပေါ့သူတို့ရဲ့နှစ်ပတ်လည်ခွေတွေမှာလည်းကျွန်တော်တို့အပါဘာပေါ့ပါဝင်ဖို့ပေါ့နော်ပါဝင်ဖို့တော့အဲ့တော့ recording တွေဝင်နေရတယ်ပြီးတော့အပြင်ပွဲတွေအပြင် show တွေအဆိုဖြစ်နေတယ်ဟုတ် New Year ရှိတယ်ပေါ့အနီးဆက်ဆုံးဆိုတော့ Christmas ရှိတယ် sorry Christmas ဆိုင်ချင်းအာရန်ကုန်မြို့မှာပဲ hip hop show ရှိပါတယ် hip hop show မှာပါဝင်ပြီးတော့ဖြောပြပေးရမှာပေါ့နော်နောက်ပြီးတော့ New Year မှာ Park Royal မှာရှိနေပါမယ်အခုထပ်မံပြီးတော့တင်ဆက်ပေးမှာကတော့ဒီနေ့အတွက်နောက်ဆုံးကဏ္ဍအနေနဲ့ hit interview ဖြစ်ပါတယ်။ဒီတကား hit interview မှာလည်းပဲဘယ်အနုပညာရှင်ရဲ့ဘလို့အကြောင်းအရာကိုမေးမြန်းထားလဲဆိုတာကိုပရိသတ်တွေဆက်လက်ပြီးတော့ရှင်းစားအားပေးပါအောင်နော်။
New Year plan ကတော့ကျွန်တော်ဒီရန်ကုန်မှာပဲရှိမှာပါ။အလေးကတော့ရန်ကုန်မှာပဲရှိမှာပါနော်။ Christmas ကတော့ကျွန်တော်ထင်တယ်။ Christmas ကတော့ကျွန်တော် Christmas lesson ပေးတဲ့အနေနဲ့ကျွန်တော်ရေးသားဖျားမှနေတဲ့ရုပ်ရှင်ကားကြီးအာကျွန်တော်ဒီဘယ်လိုပြောရမလဲမြန်မာနိုင်ငံထဲကရုပ်တရုံမှာပြဖို့လို့စီစဉ်နေပါတယ်။ဟုတ်ဒါရီကတော့လက်တလုံးအနုပညာလှူရှားမှုအကြောင်းအရာတွေဖြစ်ပါတယ်ပရိသတ်တွေစိတ်ဝင်စားတဲ့အကြောင်းအရာတွေနဲ့လည်းတိုက်ဆိုင်နေလိမ့်မယ်လို့ထင်ပါတယ်ရှင့်အစီအစဉ်တော့အပတ်စဉ်တင်လာနေရနေပြီးတော့တောက်ချာနေတီပြသပေးနေပါတယ်အစီအစဉ်ပုံမှုကောင်းမွန်အောင်လို့ဝေဖန်အကြံပြုလိုတဲ့အကြောင်းအရာတွေကိုဆိုရင်တော့ Facebook လိပ်စာဖြစ်တဲ့ www.facebook.com/askyshow မှာပြပြနိုင်ပါပါဒါပြင် online ရနေပြီးတော့ live streaming ကြည့်ရှုခြင်းနဲ့ပရိသတ်တွေအတွက်ကိုလည်းပဲလိပ်စာဆိုရင်တော့ www.mrtv4.tv မှာပြသနေတဲ့အချိန်ရတဲ့ပြင်ကြီးကြည့်ရှုဖို့လည်းဖိတ်ခေါ်ချင်ပါတယ်ဒီနေ့မှအချိန်ပေးပြီးတော့ကြည့်ရှုအနည်းပညာစပရိသတ်တွေအားလုံးလည်းကျေးဇူးတင်ပါတယ်။နောက်တစ်နေ့မှာလည်းပဲထပ်မံပြီးတော့မတူညီပဲနဲ့အနည်းပညာအကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါရှင်။